မိဝီဒီနေ့ဆောင်းရသည်အကူပြောင်းကာလမှာထီထီမိမိကွိကွိဖြစ်ဖို့ဟင်းတစ်ခွက်ကတော့ဂွေသီးကြော်ပဲဖြစ်ပါတယ်ဂွေသီးကိုအခွန်ခွာပြီးတော့တိတ်တိတ်လေးတွေလီးထားပေးဖို့လိုအပ်ပါတယ်အရင်ဆုံးပေါက်မယ်ပေါက်ပြီးတော့မှတိတ်တိတ်လေးတွေမောမွာလေးတွေလီးနိုင်အကောင်းဆုံးပါပဲခင်ဗျာပြီးရင်ကြက်တော်နေများများကိုလည်းလီးထားပေးပါမယ်ကျွန်တော်ကတော့ကြက်တော်နေများများနဲ့ပဲချက်ပါမယ်အိုးတွေကိုစီထည့်မယ်ကြက်တော်နေထည့်မယ်အယောင်အတွက်စနင်းမုတ်မြေုပ်တိစိတ်မုတ်ထည့်ပါမယ်ပြီးရင်မှုပေးလိုက်ပြီးတော့အနံလေးမှုလာလို့ရှိရင်ငပိစိမ့်သားနည်းနည်းထည့်ပါမယ်ငပိစိမ့်သားတွေကိုရေလေးနည်းနည်းထည့်ပြီးတော့ခဏလေးတည်ထားပေးပါဖြစ်ပါတယ်နည်းနည်းလေးစူလာပြီဆိုလို့ရှိရင်ဂွေသီးလီးထားတာလေးပောက်ထားတာလေးထည့်ပါမယ်ဂွေသီးကိုလည်းမှုပေးလိုက်ပါမယ်တေချာနှံ့ဆက်အောင်မှုပေးလိုက်ပါမယ်ပြီးရင်ပစုံချမုတ်နည်းနည်းထည့်ပါမယ်ပြီးရင်ခွေးသီးနူးစီရန်အတွက်ရေနည်းနည်းထည့်ပါမယ်ရေလေးနည်းနည်းခမ်းမွားပြီဆိုရင်အရသာအတွက်ငံပြရေးစကြားနည်းနည်းထည့်ပါမယ်ချကန်ဒီမှာငရုတ်သီးစိမ့်နဲ့အုပ်လိုက်ပါမယ်ခင်ဗျအခုဆိုလို့ရှိရင်အရသာရှိရှိချင်းချင်းပြုံးပြုံးလေးနဲ့စားလို့အရန်ကောင်းတဲ့ခွေးသီးကြော်လေးရပါပြီခင်ဗျဒီဟင်းလေးကဟင်းညိုအဖြူတယ်လေးနဲ့ငါးကြော်လေးနဲ့ဆိုအရန်လိုက်ဖက်ပြီးစားလို့အရန်ကောင်းပါတယ်စီပြန်ဟင်းတွေမစားကြင်ဘူးဆိုရင်ဒီလိုဟင်းမျိုးချက်စားကြည့်ပါအောင်ခင်ဗျအမလေပူလိုက်တာအိုက်လိုက်တာဆောင်းကူးပင်မဲ့လေရန်ကုန်မှာဆောင်းဆိုရင်သိတဲ့အတိုင်းဘာမှမအေးဘူးလေချက်တောင်ကြီးချောင်းလက်မီးရလည်းပြက်သေးဆိုတော့ဒီနေ့ရှာရင်မျက်စိဖို့ကျွန်တော်ချက်ထားတဲ့ဟင်းရတော့ဒါဂွေသီးကြော်ပေါ့နော်အဲငပိပီလေးနဲ့ပစုံချောက်တင်နဲ့မြများလေးပေါ့နော်ငငယ်ုပ်သေးစင်းလေးမြများလေးခတ်ထားတယ်ပြီးရင်ဒါကငဖောင်ရုံးငါးကြော်ပါဒီမှာငဖောင်ရုံးငါပြီးရင်ဒါကတော့ကြောက်ပွင့်တော့ကြောက်ပွင့်တော့အဲငဖောင်ရုံးငါစားလို့ကောင်းတယ်အဲ့လိုကြွကြွလေးပြီးရင်ဒါကတော့တန်းတန်းလုံးရွက်ဟင်းညိုငပိရေတိုးစရာတပတ်ကံအင်းပါစားပါတော့မယ်စားပါအောင်ခင်ဗျကျွန်တော်လိုမျိုးပဲအခုလိုစောင်းကူးအချိန်ခါမှာဒီလိုခွေးသီးကြော်လေးနဲ့တန်းတန်းလုံးရွက်ဟင်းညိုလေးနဲ့ငဖောင်ငါးကြော်လေးနဲ့စားကြည့်ပါစားလို့အရင်မိတ်ပါကဲစားပြီးဆွဲတော့မယ်နော်လေးရတော့ခွေးသီးကြော်စားပါအောင်ခင်ဗျကိုချက်ကိုကောင်းခွေးသီးကြော်ချဲပါရကောင်းလာကျွန်တော်စီပြန်ဟင်းနဲ့တိတ်မကြိုက်တယ်လို့ဆိုတော့ချိန်ငါစားဟင်းလေးငါးကြော်လေးနဲ့ဟင်းညိုလေးနဲ့ဆိုရတယ်ငါလေးကတော့ကြောက်ပွင့်တော့ကျောက်ပွင့်အမဲတော့မဟုတ်ဘူးကျွန်တော်မော်လမြိုင်မှာဆိုရင်တော့ကျောက်ပွင့်ကအမဲတော့ပေါ့နော်ဒါအဖြူတော့ဘူးဒီပြောက်လေကျောက်ကဝေးသေးရောငါပြီးစိမ့်သားနိုင်နိုင်လေးနဲ့လွန်ကြောက်များများလေးနဲ့ဆိုတော့ရှယ်ကောင်းတယ်ရောဒါကရင်တူရမမွေအမရှိရပုံကြောက်တွေတော့ထောင်းပြီးတော့ထည့်လိုက်မယ်မကြီးပြန်လာလို့ဆိုရင်တော့မသိတော့ပြန်ဒီငဖောင်ဝင်းငါးကြော်လေးလဲစားကြည့်စားလို့အရင်ကမှာကျွန်တော我吃过刚才把干净叫了把干净炸片了你也跟多的呀来听没贵
ငယ်တော့ဆိုရဲအဲ့တော့ကျွန်တော်ဟင်းညိုရရမ်းကြိုက်ဟင်းညိုကိုထမင်းနဲ့ဆန်ဆန်ပြီးတော့ငပိရနဖျက်ကောင်းအစားကြည့်လိုက်အောင်ဟင်းညိုထမင်းနဲ့ဆန်ဘီငပိရတိထက်အဲ့ဟာလေးကိုငါးကြော်လေးနဲ့ချင်းလေးတော့နည်းနည်းစားလိုက်ရှဲကောင်းမှဆောင်းငါးကြော်ကြွကြော်လေးလားဘူးလို့စားရသည်ကူပြောင်းကာလာမှာစီပြန်ဟင်းနေမစားခြင်းဘူးချင်းချင်းလေးနဲ့အလိုအဖြူတဲလေးစားခြင်းလဲဆိုလို့ရှိရင်ဒီလိုခွေးစည်းကြော်လေးကြော်စားကြည့်ပါပြီးရင်ဒီလိုတွေးတိုးကြစီရဒန်းနံလောရဟင်းမျိုးနဲ့ပြီးတော့ဒီငဖောင်ဘူးငါးကြော်လေးရတော့ကျွန်တော်အလုံးဝ recommend လုပ်ပါတယ်ငဖောင်ဘူးငါးကြော်တကယ်ကြော်စားကြည့်အယိုးရေပါစားလို့ရကြွကြော်လေးဒါကြော်စားတကယ်ကောင်းရင်ဒါကတော့ကြောက်ပွင့်တော့ပေါ့နော်ကြောက်ပွင့်တော့ကတော့ဒါအင်းကတုတ်တယ်ဟာလေးပေါ့ကဲအဲ့ဒါဆိုလို့ရှိရင်နောက်နေ့ကျရင်ကျွန်တော်လိုမျိုးပဲ like ချက်စားပြီးတော့ team ကြီးကြမယ်ပြုတ်အားလုံးပဲတတပါ